ပြည်ကြီးတဲ့ဟာစနေနေ့ညနေမှာကစားခဲ့တဲ့ပြင်သစ်လီဂူပိုင်ဒုတိယမြောက်ပွဲစဉ်ကိုလည်းအနိုင်နဲ့သိမ်းခဲ့ပါတယ်။သူတို့ရာ2022 23ဘောလုံးရာသီရဲ့အဖွင့်ပွဲစဉ်မှာကလီယာမောင့်တင်ကို5ဂိုးပြတ်သွင်းပြီးတော့ချိန်မွှားပစ်ခဲ့တယ်လို့ဒုတိယပွဲစဉ်ဖြစ်တဲ့မောင့်ပယ်လီယာနဲ့ပွဲစဉ်မှာလည်း5ဂိုး2ဂိုးဆိုတဲ့ရလနဲ့ပြတ်သားတဲ့နိုင်ပွဲတစ်ခုကိုထပ်မံဖော်ဆောင်သွားနိုင်ခဲ့တာဖြစ်ပါတယ်။အဆိုပါညနေခင်းကပွဲစဉ်မှာတော့နေမာဟာခရစ်စတိုဖီဂေဒီယာရဲ့အသင်းအတွက်ဟီးရိုးဖြစ်ခဲ့ပြီးတော့သွင်းကို2ဂိုးရယူနိုင်ခဲ့တယ်လို့ထိပ်တန်းအဆင့်ချိန်ဆွဲကိုလည်းထပ်မံပြတ်သားသွားနိုင်ခဲ့ပါတယ်။ဘာစလိုနာကစားသမားဟောင်းကြီးကယခုနှစ်ဘောလုံးရာသီမှာတော့သူ့ရဲ့အကောင်းဆုံးပုံစံတွေကိုပြန်လည်ရရှိနေပြီးတော့2022ကမ္ဘာဖလားဝင်ရောက်ရှင်ပြိုင်မဲ့အခြားသောထိပ်တန်းအသင်းတွေကိုအချက်ပေးခါလုံးတန်ပေးနေခဲ့ပြီဖြစ်ပါတယ်။မောင်ပယ်လီယာနဲ့ပွဲစဉ်မှာနေမာဟာသူ့အတွက်ပထမဂိုးကိုပယ်နတီကနေသွေးအေးအေးအဆုံးသတ်သွားခဲ့တာဖြစ်ပြီးတော့သူဟာ12ကိုက်အကွာကနေကန်သွင်းရတဲ့ပယ်နတီပြစ်ဒဏ်ဘောတွေမှာအကောင်းဆုံးတွေကတယောက်ဖြစ်ကြောင်းပို့ပြီးတက်သေးပြလာနိုင်ခဲ့ပါတယ်။ဒါပေမဲ့လည်းသူနဲ့ပယ်နတီကန်သွင်းခွင့်နဲ့ပတ်သက်ပြီးတော့အခြားသောအနေအထားတွေလည်းရှိနေပါသေးတယ်။ဟုတ်ပါတယ်နေမာရဲ့ပန်နတီကန်သွင်းမှုနဲ့ဥဆောင်ကိုမရရှိခင်မိနစ်20လောက်မှာလဲ PSG တို့ဟာပန်နတီရရှိခဲ့တဲ့ပြီးတော့ဒီပန်နတီကိုတော့အသင်းရဲ့တွဲဘက်ဥက္ကဋ္ဌဖြစ်သူအမ်ဘာပေကကန်သွင်းရမှာလွဲချုံသွားခဲ့တာဖြစ်ပါတယ်ဒီလိုမျိုးလွဲချုံသွားခဲ့ပြီးမယ်ဒုတိယအကြိမ်ရရှိလာတဲ့ပန်နတီကိုလည်းအမ်ဘာပေကထပ်မံကန်သွင်းခြင်းခဲ့တဲ့ပြီးတော့ပန်နတီကန်သွင်းမှုပြင်ဆင်နေတဲ့နေမာကိုကွီစီကွာစားတွေတွားရောက်ပြောနေခဲ့သေးတာဖြစ်ပါတယ်ဒါကြောင့်လဲ PSG အသင်းရဲ့ပန်နတီကန်သွင်းခွင့်ဟာအားပြိုင်မှုတစ်ခုအနေနဲ့ရောက်လာခဲ့တာမို့လို့အသင်းအတွင်းပို့တိုက်မှုတွေရှိလာဖို့ရသေးချာနေခဲ့ပြီဖြစ်ပါတယ်ဒါပြင်ပါစာပေးခံနေရတဲ့အိမ်ကအငယ်ဆုံးသားလေးရဲ့တောင်မကျိုးပုံမျိုးဖြစ်နေတဲ့လိမ့်နေကြလေးဟာနေမာစီကနေပန်နတီလုခံဖို့တွားရမှာလဲကုတ်ကြီးမစီကိုတွန်းတိုက်သွားခဲ့သေးတယ်မလို့ကုတ်ကြီးကတော့ဒီကောင်ဘာကောင်လဲဟာဆိုပြီးတော့ကြည့်နေခဲ့သေးတာဖြစ်ပါတယ်။ပြည့်ရည်တင်ကတော့ကိုမိုးရဲမြောက်ကိုပြန်ချက်ခွင့်ရဖို့တေချာနေပြီးတော့အသင်းပြောင်းကျင်နေသူကမှချော့မော့တက်တန်းတိုးခဲ့တဲ့တန်းတွေလဲခံလာရဖို့မြင်နေရပါပြီ။လက်ရှိမှာတွဲဘက်ဥက္ကဋ္ဌလေးနဲ့ဘရာဇီးသားကြီးတို့ကြားမှာဆက်ဆံရေးတွေယိုယွင်းလာနေခဲ့ပြီဖြစ်တယ်မလို့ဒီကိစ္စဟာနေပြဖြစ်သူကက်ဒီယာအတွက်ကြီးမားတဲ့ပြဿနာတစ်ရပ်ဖြစ်လာဖို့ရှိနေခဲ့ပါပြီ။Gaff French Football News အဆိုအရနေမာနဲ့ Mbappe တို့ရဲ့ဆက်ဆံရေးတင်းမာလာမှုဟာဒီနှစ်နွေရာသီမှာပဲနေမာကိုရောင်းချဖို့ Mbappe ကအလိုရှိနေတာကိုဘရာဇီးသားကြီးကသိရှိသွားခဲ့တာကြောင့်လို့သိရပါတယ်။ဒါပြင်အသင်းရဲ့တွဲဘက်ဥက္ကဋ္ဌဖြစ်မြောက်စားခံထားရတဲ့ Mbappe ဟာ PSG အသင်းတိုက်စစ်မှာသူနဲ့အတူတွဲဖက်ကစားဖို့နေမာနဲ့ Messi တို့တွေကတဦးကိုယ်တိုင်ရွေးချယ်ခိုင်းထားတယ်လို့လည်းသိရပါသေးတယ်။ဒီတဲ့ကမကန်ကပ်ပုံရပြီးတော့နေမာနဲ့ Mbappe တို့ဟာတဦးနဲ့တဦးတစောင်းစေးနဲ့မျက်ချေလို့ဖြစ်လာနေခဲ့ပြီဖြစ်တာမလို့အပြက်ပြက်နဲ့နှာခေါင်းသွေးမထွက်ရဖို့အရေးနီးပြကြီးအနေနဲ့အရေးပေါ်ဖြည့်ရှင်ချက်တွေအများဆုံးပြုလုပ်သွားဖို့လိုအပ်နေပြီဖြစ်ပါတယ်။ပြည်ကြီးတဲ့နေနဲ့သူတို့လိုချင်နေပေမဲ့မရနိုင်ဖြစ်နေသေးတဲ့ချန်ပီယံလိဂ်ဆူပါလာဂျီကို2022 23ဘောလုံးရာသီမှာပထမဆုံးအကြိမ်ကံမြောက်နိုင်ဖို့ဆိုရင်သူတို့တင်းမှာနေမာရောအမ်ဘာပေပါမဖြစ်မနေလိုအပ်နေပါတယ်။ဒါပေမဲ့အခုလိုမျိုးသားအဓိကကစားသမားနှစ်ယောက်ကမခေါ်နိုင်မပြောနိုင်ဖြစ်ပြီးတော့အချင်းချင်းအားပြိုင်နေမယ်ဆိုရင်တော့ထွက်ပေါ်လာမယ့်ရလဒ်ကတော့မကောင်းနိုင်ပါဘူး။ဒီတော့ပြည်ကြီးတဲ့ဘလို့ဖြစ်ရှင်းသွားမယ်ဆိုတာရှေ့လာမယ့်ရက်တွေမှာဆက်လက်စောင့်ကြည့်သွားရတော့မှာပဲဖြစ်ပါတယ်။